အခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်လိုင်စာငင်းချင်းလမ်းလျှောက်သူတွေကိုကြီးမနိုင်ရဲစခန်းကနေစတင်ဆွဲချက်တင်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်ကနေလိုင်စာကိုငင်းချင်းလမ်းလျှောက်သူတွေကိုငင်းချင်းစွာစီတမ်းလဲလဲခွင့်ဆရာဥပဒေပုံမှန်ဆက်ရှင်နဲ့အမှုဖွင့်ထားတဲ့ရဲစခန်းကကိုယ်နဲ့ကြီးမနိုင်ရဲစခန်းကနေစတင်ဆွဲချက်တင်မှုပြုလုပ်ခဲ့ပါတယ်။ ဒီလိုဆွဲချက်တင်မှုကိုမေလ6ရက်နေ့ကတရားရုံးမှာစတင်ဆွဲချက်တင်ထားတာဖြစ်တယ်လို့ကြီးမနိုင်မျိုးနယ်ရဲစခန်းမှုရဲအုပ်တန်းဦးရဲ့ပြောကြားချက်အရသိရပါတယ်။အခုလိုဆွဲချက်တင်ခံထားရမှုနဲ့ပတ်သက်ပြီးရှေ့နေမြောက်ကွန်ရက်ကရှေ့နေဦးကိုနီကလမ်းလျှောက်သူတွေအတွက်အခမဲ့ရှေ့နေအဖြစ်လိုက်ပါဆောင်ရွက်ပေးသွားမယ်လို့ပြောကြားထားပါတယ်။အခုနေ့ဇန်နဝါရီလ22ရက်နေ့ကစတင်ပြီးလိုင်စာ
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ဒီနေ့ကိုပြန်ပြီးတော့ဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်။လိုင်းစာကိုဖြတ်တန်းသွားလာရလမ်းတစ်လျှောက်မှာတော့လမ်းလျှောက်ခရီးသွားလို့တုံ့နှုံပြီးခံဝင်ကလေးထိုးခဲ့ရတာပဲရှိရလို့ ငြိမ်းချမ်းရေးလမ်းလျှောက်အဖွဲ့ကကိုစဉ်ကိုရဲ့ပြောကြားချက်အရသိရပါတယ်။ပြီးခဲ့တဲ့ဧပြီလ22ရက်နေ့ကလမ်းလျှောက်သူတွေနဲ့ဥဆောင်သူ5ဦးကိုအလုံးကြောက်တရာကြီးမနာမြို့နယ်ရဲစခန်းတွေကခေါ်ယူစစ်ဆေးခဲ့ပြီးလာတာမြို့နယ်နဲ့ဗပဲရမြို့နယ်တို့ကတော့ဧပြီလ26ရက်နေ့မှာခေါ်ယူစစ်ဆေးခဲ့ပါတယ်။ငြိမ်းချမ်းရေးလမ်းလျှောက်သူတွေကိုအမှုဖွင့်ထားတဲ့မြို့နယ်တွေကတော့စုစုပေါင
Anovosigo, Tanitalon, Nizin Mamantaja, Mira Lan Santa Jobi, Along Namago, Namia Sassanet, Pishin, Ominamare, Anovosito, Say Pizimu, Kinwebi, Omi Mupanago, Lakaimale, Nizin Tommy, Anovosi.